ပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အမှုပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်ရေလိုလူပြိုပြီးလပ်ပနေစေဖြစ်တဲ့မင်းသမီးကြီးပပဝင်ခင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့ပရိသတ်ကြီးရဲ့အချက်တော်မင်းသမီးတွေပပဝင်ခင်ကတော့ယနေ့တိုင်တော့အချက်မရှာသေးပဲအပြိုကြီးဖြစ်နေသေးပါပဲခင်ဗျာ ချဲ့ရတဲ့မိသားစုကိုချိန်ပေးရင်မိဘနှစ်ပါးကိုအနီးကပ်ပြုစုဆောက်ရှောက်ပေးနေခဲ့တာပဲဖြစ်ပါတယ်။ပြုဆောင်လောကမှာမမြင်တွေ့ရတာကြားပြီးဖြစ်တဲ့ပပဝင်းခင်ကတော့လက်တလို့သူမရဲ့လှူရှာမှုလေးတွေကိုခြားပြလာတာပဲဖြစ်ပါတယ်။ယနေ့ထိတိုင်းပပဝင်းခင်ကိုအားပေးနေကြဆဲဖြစ်တဲ့ပရိသတ်ကြီးအတွက်လက်ရှိအေဂျင့်နဲ့နေရာလေးရောက်ရှိနေတဲ့ပပဝင်းခင်ရဲ့အလှပွင့်ရေးတွေကိုတင်ဆက်ပ